အားလုံးပဲမင်္ဂလာပါ Easy Learning English Channel ကနေအားလုံးကိုပြန်လည်ကြိုဆိုပါရရှင်ဒီကနေ့မှာပြောပြပေးမှာကတော့ has have နဲ့ had တို့ရဲ့အသုံးပြုပုံတွေကိုပြောပြပေးတော့မှာဖြစ်ပါတယ် has have နဲ့ had ဟာဆိုလို့ရှင်တော့ main verb တွေဖြစ်ကြပါတယ်ပြီးတော့သူတို့က helping verb ဆိုတဲ့အကူကရိယာအနေနဲ့လည်းအသုံးပြုကြပါတယ်ဒီကနေ့မှာတော့ main verb အနေနဲ့ကိုပြောပြပေးတော့မှာဖြစ်ပါတယ် has နဲ့ have ကကြတော့ present tense ဆိုတဲ့လက်ရှိအချိန်ကာလကိုသုံးပြီးတော့မှ had ကတော့အတိတ်ပြီးခဲ့တဲ့အတိတ်အတွက်ကိုသုံးတာဖြစ်ပါတယ်ဒါကိုအားလုံးကလည်းသိမယ်လို့ထင်တယ်တချို့လည်းသိကြတယ်မသိတဲ့သူတွေအတွက်ဆိုရင်လည်းဒီဗီဒီယိုလေးကအထောက်အကူဖြစ်မယ်လို့ထင်ပါတယ်ဒီတော့အသုံးပြုပုံလေးတွေကိုကြည့်လိုက်ရအောင် present tense ဆိုတဲ့အခုပြစ္ဆုတ်ပံကာလနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်တော့ I we you they စတဲ့အများ subject အများနဲ့ပတ်သက်လို့ရှိရင် have have ကိုသုံးရပြီးတော့မှ he she it ဆိုတဲ့ဒီ subject အနည်းတွေပေါ့နော်စတဲ့ subject အနည်းတွေဆိုတော့ has ကိုသုံးရပါတယ်ကျန်တာကတော့ဒီ had had ကတော့ရှင်းပါတယ် subject အနည်းရောအများရော I we you they he she it စတဲ့အကုန်လုံးကိုတော့ had နဲ့ပဲသုံးပါတယ်ဒါကတော့ past tense ပေါ့နော်အတိတ်ကာလနဲ့ပတ်သက်ပြီးတော့မှပြောတာဖြစ်ပါတယ်ဒါဆိုရင် present tense နဲ့ပတ်သက်ပြီးတော့မှကြည့်လိုက်ရအောင်ဒီ has have had ကဘာကိုသုံးလဲဆိုလို့ရှိရင်ပထမတစ်ချက် ownership ဆိုတဲ့ပိုင်ဆိုင်ကြောင်းရှိကြောင်းကိုပြချင်တဲ့အခါမှာဒီ has have had ကိုသုံးပါတယ်ဥပမာလေးကြည့်လိုက်ရအောင် I have a dog ငါမှာခွေးတစ်ကောင်ရှိတယ် I က subject အများဖြစ်လို့ have နဲ့သုံးထားတာဖြစ်တယ် I have a dog We have new pants We have new pants ကျွန်တော်တို့မှာဘောပင်အသစ်တွေရှိတယ်ဒီမှာလဲ we ကအများဖြစ်တဲ့အတွက်ကြောင့်မလို့ have နဲ့သုံးထားတာပါ The house has extra room The house has extra room ဒီအိမ်ကအခန်းပိုရှိတယ်ကြည့်လိုက်ဒီမှာဆိုလို့ရှိရင်ရှိတယ်ပိုင်ဆိုင်တယ်ဒီလိုနေရာတွေမှာဒီ have ဒီ have တွေကိုသုံးတာဖြစ်တယ် The house ဒီအိမ်ဆိုတော့ subject ကအနည်းဖြစ်လို့ has နဲ့သုံးထားတာပါ She has a big cat သူမမှာအရန်ကြီးတဲ့ကြောင်တစ်ကောင်ရှိတယ် She မှာ subject အနည်းဖြစ်လို့ has နဲ့သုံးထားတာ It has two colors အဲ့ဒါကcolor ပေါ့နော်အရောင်နှစ်မျိုးရှိတယ်အရောင်နှစ်ရောင်ရှိတယ် positive form ပေါ့နော်ပုံမှန်ပဲပြောတဲ့ဟာဒီအောင်မှ negative အငြင်းဝဲကြပုံစံနဲ့လည်းပြောကြည့်ရအောင်အငြင်းဝဲကြသုံးမယ်ဆိုလို့ရှိရင် present tense ဖြစ်တဲ့အတွက်ကြောင့်မလို့ do not ဖြစ်တဲ့ don't နဲ့ does not ဖြစ်တဲ့ doesn't ကိုသုံးရမယ်don't ကကြတော့ subject အများဆိုရင် don't ကိုသုံးပြီးတော့မှ subject အနည်းဆိုရင်တော့ doesn't ကိုသုံးမယ်ဒီတော့ကြည့်လိုက်ရအောင်အရင်ဆုံး subject အများနဲ့အရင်သုံးကြည့်မယ် don't ပေါ့နော် don't နဲ့သုံးမယ်ဆိုလို့ရှိရင် I have a big car ငါမှာကားကြီးတစ်စင်းရှိတယ်ဒါဆိုလို့ရှိရင် I ကအများပေါ့နော်ဒါကိုမရှိဘူးလို့သုံးကြည့်အောင် I don't have ရဲ့အရှိမ don't ကိုထည့်လိုက်ရုံပါပဲ I don't have a big car ငါမှာကားတစ်စီးမရှိဘူး I don't have ဒါကတော့ရှင်းတယ် subject အများဆိုလို့ရှိရင် have ရဲ့အရှိမ don't ကိုထည့်လိုက်ရုံပဲ We don't have new pants ကျွန်တော်တို့မှာဘောပင်အသစ်တွေမရှိဘူး We don't have new pants ကဲဒါဆိုရင် subject အနည်းမှာရောကြည့်ကြည့်အောင် She has a big cat ဒါကိုကြည့်မယ်ဆိုရင်သူမမှာကြောင်ကြီးတစ်ကောင်ရှိတယ်ဒါကိုသူမမှာကြောင်ကြီးတစ်ကောင်မရှိဘူးဆိုပြီးတော့ negative ပုံစံနဲ့သွားမယ်ဆိုရင် She doesn't have ဖြစ်သွားပြီဒီနေရာမှာဆိုရင်တော့ has ရဲ့အရှိမ doesn't ကိုထည့်ပြီးတော့ She doesn't has a big cat လို့မပြောဘူး She doesn't have a big cat လို့ပြောရပါမယ် has နေရာမှာ have ကိုပြောင်းလိုက်ရမယ်ဘာလို့လဲဆိုတော့အရှိမ doesn't ကိုထည့်သွားတဲ့အတွက်ကြောင့်မလို့ does not ဆိုတဲ့ doesn't ကိုထည့်သွားတဲ့အတွက်ကြောင့်မလို့ have ကိုပြောင်းလဲပေးရပါမယ် She doesn't have a big cat It doesn't have He doesn't have The child doesn't have ပေါ့နော်ဒီလိုမျိုး subject အနည်းတွေမှာဆိုလို့ရှိရင် has have ကိုသုံးမယ်ဆိုရင်အငြင်းဝဲကြဆိုရင်တော့ have ကိုပြောင်းလဲပြီးတော့မှသုံးပေးရမှာဖြစ်ပါတယ်ဒါလေးကိုသတိထားပြီးပါနော်ကဲဒါဆိုရင်အငြင်းဝဲကြမှာဘယ်လိုတွေဖြစ်သွားမလဲ
I have a dog ဆိုရင် I don't have a dog she has a dog ဆိုရင်တော့ she doesn't have a dog ဆိုပြီးတော့မှဖြစ်သွားပါမယ်ဒါက present tense အနေနဲ့ကိုပြောပြပေးတာဒါဆိုရင် past tense ကြတော့ရော past tense ဖြစ်တဲ့ had ကိုရောဘယ်လိုတွေသုံးမလဲ had ကတော့ subject နည်းနည်းများများအတူတူပါပဲဒီ had တစ်မျိုးပဲရှိတဲ့အတွက်ကြောင့်မလို့ had ကိုပဲထည့်သွင်းပြီးတော့မှသုံးကြတာဖြစ်တယ်ဒါကတော့အတိတ်ကာလမှာရှိခဲ့တယ်ပိုင်ဆိုင်ခဲ့တယ်ဆိုတာကိုပြောတာပါ The boy had a bicycle last 2 years ဒီကောင်လေးမှာလွန်ခဲ့တဲ့2 နှစ်လောက်ကစပိန်တစည်းရှိခဲ့တယ်I had rabbits when I was young ကျွန်တော်ငယ်ငယ်တုန်းကယုံနေရှိခဲ့တယ်ကျွန်တော်မှာယုံနေရှိရပေါ့နော် past tense ဖြစ်လို့ had ကိုသုံးထားတာဖြစ်တယ် we had a lot of money ကျွန်တော်တို့မှာပတ်စံတွေအများကြီးရှိခဲ့တယ် he had cats သူ့မှာကြောင်နေရှိခဲ့တယ်အနောက်ကတော့အချိန်ရှိမှာပေါ့နော်ဘယ်တုန်းကပေါ့နော် when I was a kid ကျွန်တော်ကလေးဘဝတုန်းကကြောင်နေရှိခဲ့တယ် we had a car earlier စောစောတော့ကျွန်တော်မှာကားရှိခဲ့တယ်အခုလက်တလောတော့မပိုင်ဆိုင်တော့ဘူးမရှိတော့ဘူးလို့ပြောတဲ့သဘောပါပဲ he had a car earlier အရင်တုန်းကတော့ပေါ့နော်သူမှာကားတစ်စီးရှိတယ်ဟုတ်ကဲ့ပါအခုပြောသွားတာလေးကိုတော့ရှင်းမဲ့ထင်ပါတယ် positive ရယ် negative ရယ်သူကအငင်းဝက်ကြပုံစံလေးရောပြောပြပေးခဲ့တာဖြစ်ပါတယ်အခုပြောပြပေးခဲ့တာကပိုင်ဆိုင်မှုကိုပြတဲ့အဓိပ္ပာယ်တစ်ခုပဲရှိသေးတယ်နောက်တစ်ခုရှိသေးတယ် has have had ကတခုခုကိုစားသုံးတဲ့အခါမှာလည်းဒီ has have had ကိုသုံးပါသေးတယ်ဥပမာလေးတွေကိုကြည့်လိုက်အောင် I have my dinner at 8 p.m. every day I have my dinner at 8 p.m. every day ကျွန်တော်ကနေ့စဉ်နေ့တိုင်းည8 နာရီမှာညစာကိုစားတယ်ဒီနေရာမှာဆိုရင်စားသုံးတာကို eat လို့မပြောဘူး have နဲ့သုံးရပါတယ် I have my dinner ဒါဆိုရင်ကြည့်လိုက်အောင်She has lunch at school သူမကကျောင်းမှာနေ့လယ်စာစားတယ်သူမကအနည်းဖြစ်လို့ she ကအနည်းဖြစ်လို့ has နဲ့သုံးပေးထားတာ she has lunch at school sometimes they have dinner at a restaurant တခါတရံမှာသူတို့တွေကညစာကိုစားတော့ဆိုင်မှာစားကြတယ် past tense နဲ့သုံးမယ်ဆိုရင် had ကိုသုံးမယ် they had lunch သူတို့နေ့လယ်စာစားခဲ့တယ် I had my dinner ကျွန်တော်ညစာစားခဲ့တယ်She had noodle as dinner သူမကညစာအဖြစ်နဲ့ခောက်ဆွဲကိုစားခဲ့တယ် had က past tense ဖြစ်လို့ subject အနည်းရောအများရောကို had နဲ့ပဲသုံးတာပါ I had breakfast at 7 o'clock ကျွန်တော်မနက်စာကို9 နာရီမှာစားခဲ့တယ်ဒီကနေ့မှာဆိုရင်တော့ has have had ရဲ့အသုံးလေးတွေကိုပြောပြပေးခဲ့တာဖြစ်တယ် had ရဲ့အသုံးကတော့ဒီထက်ပိုပြီးတော့မှများပြားတဲ့အသုံးတွေရှိပါသေးတယ်ဒီကနေ့မှာပြောပြပေးခဲ့တာဆိုလို့ရှိရင်တော့has ရဲ့ have ရဲ့ had ရဲ့ကိုဘယ်လိုအသုံးပြုရမလဲဆိုတာလေးကိုရှင်းပြပေးခဲ့တာဖြစ်ပါတယ်အားလုံးကလည်းလေ့လာရတာအဆင်ပြေမယ်လို့ထင်ပါတယ်ရှင်ဟုတ်ကဲ့ဒီဗီဒီယိုလေးကတော့ဒီကနေ့အတွက်ဒီလောက်ပါပဲနောက်တဲ့ဗီဒီယိုလေးကြာမှပြန်လည်ပြီးတော့တွေ့ဆုံကြပါမယ်ရှင်